အားလုံးပဲမင်္ဂလာပါအခုပြပေးမှာကြတော့သူ့ကိုအမလို့ကော်လံပါမယ်ရင်စည်းခတူပတ်တန်လေးကိုဆွဲပြပေးပါမယ်ပထမအဆုံးနောက်ချမ်းနေစဆွဲပေးမယ်ပထမအဆုံးစဆွဲမယ်ဆိုရင်ဂုံမခါကိုစဆွဲပေးမယ်ဂုံမခါကို16လက်မအစာသွင်းပေးထားပါမယ်ပြီးပခုံးမြင်းကို9လက်မအစာသွင်းပေးမယ်အောက်ကို3.6ဆင်ပေးထားမယ်။လက်ဘဲမောက်ဒီအပေါ်ကို3လက်မအောက်ကို3.6အထဲကို2.4ပြီးရင်သူ့ရဲ့3လက်မနဲ့ဆက်ပေးမယ်။6ဆိတ်ဝင်လာနဲ့ကိုဆက်ပေးထားမယ်။ဂုံးမခါကိုတဝက်ဝက်မယ်။သူတဝက်ကနေပြီးတော့မှရှင်ကိုအဆက်ချပေးမယ်။ပြီးရင်မြမတ်တက်တက်လေးထောင်ပေးထားမယ်။ပခုံး6ဆိတ်ကနေပြီးတော့မှဂျိုင်းမြင်းလေးဆွဲပေးမယ်။ဂျိုင်းကို3ပုံအညီနှားပုံပေးထားမယ်။ဒါဆိုတာဂျိုင်းက3ပုံပုံလိုက်မယ်။သုံးပုံပုံပြီးပြီဆိုရင်အောက်ဆုံးမှတ်ကနေပြီးတော့ရှင်မြင်းဆွဲပေးမယ်။ဒုတိယမှတ်ကနေနောက်ရင်ကျဲမြင်းဆွဲမယ်။6ဆိတ်ကနေပြီးတော့မှမြမတ်တက်တက်ထောင်မယ်။နောက်ရင်ကျဲဒီ9လက်မှဂျိုင်းဒီ9လက်မှရှင်ရ9လက်မှပြီးရင်နောက်ချမ်းချိုင်းလေးကိုဝိုက်ထားမယ်။ခါးနေရာကနေပြီးတော့မှခါးဖြေ10လက်မှအစာသွင်းပေးထားမယ်။အဲ့ဒါကခါးဖြေ10လက်မှရှင်နဲ့ခါးနဲ့ကိုဆက်ပေးထားမယ်။ရှင်ကွာကိုရှင်မြင်းမှာမှတ်မယ်။အောက်ကိုတလက်မှပုံသေးစင်းမယ်။သူတလက်မှစင်းတဲ့နေရာကနေမြင်းဖြောင်းဆွဲပေးထားမယ်။ခါးနေရာကနေဘယ်လေးစိတ်ညာလေးစိတ်သွားပေးထားမယ်။ဒါဆိုရင်နောက်ချမ်းအဲ့တော့ဒီနောက်ချမ်းကိုညှက်ချမယ်။နောက်ချမ်းနဲ့ပုံစံတူတစ်ပုံကိုဆွဲထားမယ်။အဲ့တော့နောက်ချမ်းနဲ့ပုံစံတူဆွဲပြီးရင်ပခုံးကနေပြီးတော့မှလေးစိတ်ဆင်ပေးထားမယ်။ရှေ့ရင်ကျဲကိုလေးစိတ်ပြန်ဝင်ပေးထားမယ်။ပြီးရင်ရှေ့ချမ်းချိုင်းကိုဝိုက်ပေးထားမယ်။ရှင်းကွာကိုရင်မြင်းမှမှတ်မယ်။အောက်ကိုရင်ထိတ်ဆင်ပေးမယ်။သူ့ရင်ထိတ်ကနေမှမြင်းဖြောင်းဆွဲမယ်။ခါးနေရာကနေဘယ်လေးစိတ်ညာလေးစိတ်သွားပေးထားမယ်။အဲ့ဒါပြီးပြီဆိုရင်လက်ပင်ပေါက်လက်ပင်ပေါက်ကိုမတော်ကသူ့ရဲ့လက်ပင်ပေါက်နဲ့ရှင်ထိန်ထဲကိုတခါနဲ့ဆက်ပေးထားမယ်။ရှင်ရင်ကျဲကနေပြီးတော့မှအောက်ကိုတလက်မဆင်ပေးမယ်။ပြီးလို့ရှင်ဝိုက်ပေးထားမယ်။ဆက်ပေးထားမယ်။ပြီးရင်ဒီမှာလက်ပင်တောက်ကိုလေးစိတ်တောက်ထိုးပေးထားမယ်။နော်ဒီနေရာလက်ပင်မဟအောင်လို့လေးစိတ်တောက်ထိုးပေးမယ်။အဲ့တော့ရှေ့ချမ်းကအပိုင်း1အပိုင်း2နှစ်ပိုင်းထွက်သွားမယ်။အဲ့တော့အဲ့နှစ်ပိုင်းထွက်သွားပြီးပြီဆိုမှတော့ဒီနှစ်ပိုင်းကိုညှက်ချပေးမယ်။အဲ့တော့ရှစ်ချမ်းကညှက်ချမယ်ဆိုရင်နှစ်ပိုင်းထွက်သွားမယ်ပြီးအမလို့ကကော်လံကူပေးမယ်သူအင်ဂျီမှာကော်လံပါတယ်เนาะအဲ့တော့ကော်လံပေးထိသွားလဲဆိုရင်ထိထိသွားဖြစ်တဲ့အတွက်ဒီမှာရင်ထိเนาะရင်ထိမှတ်ချပေးထားမယ်ဒါပခုံးသားဆွဲပေးထားမယ်ပြီးရင်ဒီဘက်ကရှစ်ချမ်းရဲ့မြင်းလေးဆွဲပေးထားမယ်အဲ့တော့ရင်ထိကဒီနေရာပဲဒါဆိုတော့အမလို့ကဖိထုတ်လိုက်တော့မယ်ဖိထုတ်ပြီးပြီဆိုရင်အမလို့ဒီကနေပြီးတော့မှကော်လံသားကိုအရှိဘလောက်ထုတ်ပေးမလဲဆိုတော့3လက်မပြားဆွဲထုတ်ပေးထားမယ်အဲ့တော့ဒီမှာဒါသည်3လက်မသွားလိုက်မယ်3လက်မပြီးပြီဆိုရင်အမလို့ကမြင်းဖြောင်းတက်တက်ကြီးဆွဲပေးထားမယ်ပြီးတော့မှအနောက်ကိုကော်လံကို3ခွဲထပ်ထုတ်ပေးထားမယ်နောက်ချမ်းလာမှုပဲအဲ့တော့ဒီမှာ3ခွဲထုတ်ပြီးပြီဆိုရင်မလို့ကဒီဟာကိုလည်းဘယ်လောက်တက်ပေးမလဲဆိုတော့3လက်မတက်ပေးထားမယ်အဲ့တော့ဒီမှာက3လက်မအဲ့တော့အဲ့3လက်မကိုဆက်ချမယ်နောက်ဒီလိုဖြစ်သွားမယ်အပီပီဆိုမှဒီ3လက်မနေမှာအပေါ်ကိုတစ်လက်မတက်ပေးမယ်ကော်လံအပေါ်ကိုတက်ထားတာဆိုတော့ဒါဆိုဒီမှာဒီလိုညှက်ချလိုက်မယ်ဒါဆိုဒီမှာကော်လံပြားရသွားမယ်အဲ့တော့ခေါက်ကြောင်ကဒီနေရာဖြစ်သွားမယ်နော်ဒီနေရာခေါက်ကြောင်အဲ့တော့ကော်လံပြားကိုညှက်ချလိုက်ရင်ဒီတိုင်းဖြစ်သွားမယ်အဲ့တော့ဒီမှာဒါကကော်လံရသွားမယ်အဲ့တော့ဒါဒီကော်လံဟုတ်ပြီနော်ဒါကော်လံပြရမယ်အဲ့တော့ကော်လံပြရပြီဆိုရင်မတော့လက်ပတန်လေးကိုစက်ပါပေးမယ်လက်ပါကြတော့လက်ဖောင်းပတန်လေးနဲ့သွားထားမယ်လက်ဖောင်းကလက်စကားအောက်ကတည်ချို့ရှုံနေအဲ့တော့လက်ဖောင်းအရှိလေးကို16လက်မအစာသွင်းလိုက်မယ်အင်ကြီးကိုတဲ့ချိုင်းကို9လက်မစာသွင်းပေးမယ်တည်ချို့ရှုံမှာဖြစ်တဲ့အတွက်လဝါကိုလည်းချိုင်းအဖြေတိုင်းထားပေးထားမယ်အပြင်လဝါနဲ့ချိုင်းနဲ့ဆက်ပေးထားမယ်သူဒီလက်ဖောင်းဖြစ်တဲ့အတွက်ချိုင်းဝါကို10လက်မပုံသေးစာသွင်းမယ်ဂျိုင်းဝါနဲ့ဂျိုင်းနဲ့ကိုဆက်ပေးထားမယ်လေးပုံပုံပေးထားမယ်တလက်မဝင်မယ်တလက်မထွက်မယ်ပြီးဒီမှာပေကွေးနဲ့ဝိုက်ပေးမယ်အဲ့တော့သူ့ရဲ့တပ်ပေါင်းကိုညှက်ချမယ်အဲ့တော့တပ်ပေါင်းကဒီတိုင်းထွက်ပါမယ်အခုမှဆွဲပြတဲ့အင်ကြီးပုံကကြတော့ဒီပုံစံလေးပါ